မင်္ဂလာပါရှင်မက်ရှလ20ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ဂျိုရိုးတိမ်ပေါင်းကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်မှာတိမ်နေငယ်ဖြစ်ထွန်းနေပြီးမင်္ဂလာပင်လယ်အော်မှာရော်တိမ်တင်းတရနေတိမ်ချွတ်နေပါတယ်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမကန်ရယ်ရှောင်းနေကန်လုံးပင်လယ်ပြင်မှာလှိုင်းနေငယ်နေလှိုင်းတဲ့တဲ့ရှိနေပါတယ်။လှိုင်းမြင့်နေကတော့3ပင်နေ6ပင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရွာသွန်းနိုင်မှုခမဲချက်တွေကတော့စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာစစိတ်စကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်တို့မှာနေရာစစိတ်တံပြည်နယ်နဲ့တိုင်းနယ်မှာတော့နေရာကွက်ကြားမိုးထစ်ချုံလာနိုင်ပါတယ်ရှင်။နေ့ပူချိန်ခမဲချက်တွေနေနေရာတော့အမြင့်ဆုံးပူချိန်နေနဲ့နေပြော်နဲ့မကွေးတိုင်းတို့မှာ34ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးရပြည်နယ်တိုင်းတိုင်းမြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။